ဒီနေ့မင်္ဂလာကံတော့ကိုပထမဆွံ့ကြွေးတာလည်းညီလေးတို့လည်းပါပါတယ်ဒီခန္ဓာကိုတို့တလားတိတိပေါ့နော်ပထမတော့ကအောက်တိုဘာ28ရက်နေ့မှာအခုဆွံ့ကြွေးလုပ်တယ်အခုကတော့နိုဝင်ဘာ29ပေါ့နော်ဟိုတင်တာပေါ့ဒါလည်းတိုက်တိုက်ဆန်ဆန်ဖြစ်သွားတာပထမတော့အခုကဒီဆွံ့ကြွေးတော့ပေါ့နော်လူကြီးတွေနဲ့ပဲနည်းနည်းပေါ့နော်အဲ့လိုလေးလုပ်ချင်တာပဲဒါပေမဲ့တငင်ချင်းတွေပြောနေပဲအဲ့လိုပွဲလေးကနည်းနည်းလေးအဲ့လိုနည်းနည်းလေးခြီးသွားပေါ့အဓိကတော့ကိုယ်ဒီဒင်နာပွဲလေးကိုလုပ်ချင်တာပေါ့နော်ဒါလည်းကိုယ့်ရဲ့မိတ်ဆွေတင်ကားတွေအကုန်လုံးဝိုင်းဝန်းကူညီလို့ဟိုဒီလိုပေါ့နော်နည်းနည်းခဏခဏနာအခုလုပ်ဖြစ်သွားတာပါနှစ်မဆုံတော့လည်းယူယူပဲအားလုံးဟိုဒင်နာခေါ်ကြည့်တဲ့ပုံစံလေးပဲလုပ်ဖြစ်မှာပါဟုတ်မိတ်ဆွေအားလုံးလည်းကျေးဇူးတင်ပါတော့ဒီမင်္ဂလာအခမ်းအနားဖြစ်အောင်ဒီနေ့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 အဓိကအောင်တယ်ပြီးတယ်ကိုကြည့်ကြည့်ပေါ့ဗျာစစ်စစ်ဒီမှာလေဒီချိန်မှာလာမင်းဘာပြောလို့ပြောမှမသိတာပေါ့နော်တကယ်လဲဝမ်းသာပါတယ်ကို့အတွက်ကလည်းဒါဟိုဘယ်လိုခေါ်မလဲဟိုရုပ်ရှင်ထဲမှာတော့ကို့အများကြီးဟိုရိုက်ခဲ့ပူပါတယ်ဒါပေမဲ့လည်းဒီလိုကို့ကိုယ်တိုင်ကြတော့နည်းနည်းပုံပြီး excited ဖြစ်တာပေါ့နော်နည်းနည်းလည်းရင်ကုန်ပါတယ်အခုလည်းဟိုအကူတို့ဒီဟိုဟာကိုထွက်ရမှာဆိုတော့ဟိုအကောင်းဆုံးတော့အကိုပေါ့နော်အကိုအကောင်းဆုံးဖြစ်အောင်အကိုစီစဉ်ထားတယ်ဒါပေမဲ့လည်းမိတ်ဆွေတွေအပေါ်မှာပေါ့နော်လူသွားတာတွေရှိရင်တကယ်လို့မြန်လူအချက်တွေရှိခဲ့ရင်လည်းအားလုံးကျွန်တော်နားလည်ပေးကြပါအခုတည်းကြိုးပြီးတော့ request လုပ်တာပါဘယ်လိုလဲနေတယ်ကြောင်းဘယ်လိုလဲနေတယ်ကြောင်းအစီအစဉ်ကျင်းပနိုင်ပါစေကြောင်းမင်္ဂလာဦးစုမောင်ကြောင်းပေးရင် Cheers အလုံးအလုံးကျေးဇူးတင်ပါတယ်ဟိုအခုဟိုဘယ်လိုခေါ်မလဲအခုအချိန်ကြီးပေါ့နော်ကျွန်တော်ဟိုဟိုအားပေးနေတဲ့ပြည်သက်ကြီးကိုတကယ်တကယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့နာမည်ကြားတဲ့လူတွေစီးရဲ့ဟောရှေးရဟောရှေးရဟောတူတယ်ဟော1 2ကြည့်စတမာလေမင်းကိုလည်းဆက်လိုက်ပြီးအားပေးပါချေပါလို့တတ်တယ်တတ်တယ်အာ